Hello အားလုံးပဲမင်္ဂလာပါဆိုမထွန်းနေပညာ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါပြောပြပေးမယ့်အကြောင်းအရာလေးကကျွန်တော် page name change နဲ့ပတ်သက်ပြီးတော့ပြောပြပေးမှာဖြစ်ပါတယ်အစောမှာလူကြီးမင်းတို့အတွက် bonus လေးတစ်ခုထည့်ပေးရမှာဖြစ်တဲ့အတွက်အစုံဒီကြည့်ပေးသွားလို့ရပါတယ် page name change လေးကကျွန်တော်ဒီမှာ page ရဲ့ရောက်ပြီပေါ့နော်ရောက်ပြီဆိုရင်ကျွန်တော် setting နဲ့သွားပေးမယ် setting နဲ့ရောက်ပြီဆိုရင် main setting ကိုနှိပ်ပေးမယ်အရန်လွယ်ပါနော် page setting ကိုတစ်ချက်ထပ်နှိပ်ပေးမယ်ပြီးရင်အထဲဝင်လိုက်မယ်ကျွန်တော်တို့အထဲမှာname ဆိုနေရာလေးရှိအဲ့ဒါတစ်ချက်နှိပ်လိုက်ပါเนาะအဲ့မှာကျွန်တော်ချိန်မယ်အောင်ကျော် gaming ကိုကျွန်တော်တို့ဘာချိန်မလဲအဲတခုချိန်မယ်ပေါ့เนาะရွှေဦးရင်တရားတော်ကဲเนาะအပြာလေးနှိပ်လိုက်မယ်အဲချိန်မယ်เนาะအဲဒီကောပြီးကျွန်တော်တို့ဒီမှာ password ထည့်ပေးမယ်เนาะ password ထည့်ပေးမယ်သက်ဆိုင် admin account ရဲ့ password ထည့်ပေးเนาะအဲသက်ဆိုင် admin account password ထည့်ပြီး save ချိန်နှိပ်လိုက်เนาะပါဆော့မှာခရရနော်ပါဆော့ထည့်လိုက်ပြီနော်ပါဆော့ပြန်ထည့်ပြီပါဆော့ပြန်ထည့်ပြီ save change နေလိုက်ပါโอเคဟုတ်ပါသူပြောင်းပြီနော်ကဲအောင်ကျော် gaming အောင်ကျော် gaming ရွှေဝင်တရားတော့ဖြစ်ပါပြီနော်အဲ့လိုလေး change ရပါတယ် name change နေလေးပါကဲ bonus အနေနဲ့ကျွန်တော်ပညာဒါန Telegram channel လေးတစ်ခုမိတ်ဆက်ပေးပါမယ်အဲ့ပညာဒါန channel ထဲမှာကျွန်တော် service successfully being account အကြောင်း pay notice error ဖြစ်ရှင်းနေเนาะ AI နဲ့ပတ်သက်တဲ့ဟာတွေ ChatGPT နဲ့ပတ်သက်တာတွေ page review ပိတ်အနေတွေเนาะ sync up ပြောက် TikTok monetize ရဲ့ပတ်သက်တဲ့အကြောင်းအရာတွေအဲเนาะပညာဒါန channel ထဲမှာဓာတ်ပုံတွေစကားပြော AI နဲ့ဖန်တီးတဲ့နေတွေ Facebook account လိုက်ချက်ရမရစနေတွေ threat account ဖွင့်နေတွေเนาะအဲ Facebook post တွေအကောင်လုံးဖြတ်တဲ့နေတွေဒါမျိုးပေါ့เนาะ basic ပေါ့အဲ့ဒါလေးတွေကျွန်တော်ပြထားပေးပါတယ်ပညာဒါန channel link လေးကိုကျွန်တော်ဟိုပါပေါ့เนาะTikTok ဖြစ်ဖြစ် TikTok မှာဒီဗီဒီယိုတင်ပါပါ TikTok မှာလည်းတင်မယ်ကျွန်တော် Facebook page မှာလည်းတင်မယ် YouTube မှာလည်းတင်မယ်အဲ့ဒါ YouTube မှာဆိုရင် description မှာဖြစ်ဖြစ် comment မှာဖြစ်ဖြစ် TikTok မှာဆိုလို့ရှိရင်လည်း first comment မှာဖြစ်ဖြစ်အဲနော် Facebook မှာဆိုလို့ရှိရင်လည်း description မှာဖြစ်ဖြစ် comment မှာဖြစ်ဖြစ်ဒီပညာဒါန Telegram channel link လေးပို့ထားပေးပါမယ်တရက်ကိုတစ်ပုတ်တရက်ကိုတစ်ပုတ်အဲ့လိုလေ့လာသွားလို့ရပါတယ်လက်ဆောင်လေးပါဟုတ်ကဲ့ပါထပ်ပြီးသိလို့တဲ့အကြောင်းအရာလေး comment မှာတောင်းဆိုသွားလို့ရပါတယ်အဲနော် YouTube ကနေအားပေးနေဆိုရှင် VPN လေးခံပြီးတော့ဟိုကြည့်သွားပေးလို့ရပါတယ်ကျွန်တော်ဗီဒီယိုအစ်စ်တင်တဲ့အခါဒါတင်ရတာအားရှိရပါတော့အဲနော်ထပ်ပြီးသိလို့အကြောင်းအရာရှိရင် comment မှာဒါအာမနာပဲတောင်းဆိုသွားရေးရပါတယ်ဟုတ်ကဲ့ပါ TikTok အားပေးနေရဆိုရှင် like လုပ်သွားလို့ရပါတယ် or follow လုပ်သွားလို့ရပါတယ် YouTube အားပေးနေ subscribe လုပ်သွားပြီးလို့ရပါတယ်ထပ်ပြီးသိလို့ဟိုဗီဒီယိုအစ်စ်တင်တိုင်းသိရရင်အလို့ငါဖြစ်ပါတယ်ဟုတ်ကဲ့ပါ Facebook ကအားပေးနေရဆိုရှင်ကိုယ့်ရဲ့မိတ်ဆွေတွေသိသွားအောင် like ပြီးတော့ share like လုပ်ပြီးတော့ share လုပ်သွားပြီးလည်းရပါတယ်နော်ဟုတ်ကဲ့ပါမအတိကဟကင်းနဲ့ပတ်သက်တဲ့ business တွေလည်းပါတယ်ပညာဒါန channel လေးပါလေဟုတ်ကဲ့ပါခင်ဗျ